ရောင်းရိုင်းဒေသကြီးအပါအဝင်မြန်မာတနင်္ဂနွေလောက်မှာယခုကာလမှာလက်စမီပြတ်တော်မူမကြာခဏဖြစ်ပေါ်နေပြီးတချို့သောနေရာတွေမှာတော့လက်စမီပြတ်ချိန်ကလေးနာရီကနေ၅နာရီအထိကြာမြင့်နေတာကြောင့်လက်စမီကိုမိခုနေရတဲ့ဒေသနဲ့လက်စားလုပ်ငန်းတွေအခက်တွေ့လာနေတယ်လို့သိရပါတယ်လက်စမီပြတ်တော်ချိန်မှာမိဆက်တွေကိုအသုံးပြုနေရပြီးစက်သုံးစီရိုက်ပို့လာတာကြောင့်အချို့အမြတ်နေပါသွားကြောင့်အဲ့ဒီနောက်လုပ်ငန်း
ဟုတ်ဟောကျွန်းကတော့ဒီလိုပဲပေါ့ဟိုမိလာရင်တော့ကိုရသိမကုန်ဘူးဗျာမိသားကပဲကုန်တာပေါ့အာမိသက်မောင်းလို့တော့စီဝိုးတွေပါကြီးကုန်တာပေါ့ဒါပေါ့မိသက်မရှိရဲ့လို့မိသက်ဝယ်ရတာပေါ့ဒါပဲပေါ့အဲ့လိုမျိုးတွေပေါ့လက်ရှိမိမလာနိုင်ဘူးတချို့မဝယ်ရတဲ့လူတွေဆိုရင်တော့မိရတဲ့စီလုံးစောင့်လို့ပေါ့စောင့်လို့မိလာတဲ့ချင်းစောင့်လို့တဲ့အချိန်မှာပေါ့သူအချိန်ကြီးတော့ပူကြွားတာပေါ့ဗျာအာလေပါသေးဒီပါရောပူထောင်းတာပေါ့ဒါမျိုးလေးတွေပေါ့မိကုန်မှန်လာနေတော့ကြီးရောက်တာပေါ့အင်းကြီးတာပေါ့ဒါမျိုးအဲ့လိုမျိုးမိသားနဲ့လောက်တဲ့ခါကျမိသားကတော့မိသားကဘုလို့အကြီးရောလဲမဝင်နိုင်ဘူးလေကအသေးဆိုတော့ဟိုတော့ရောက်လာလောရမယ်ဟာတရားလောပဲလောရတာပေါ့တော့အချို့မှရှင်းရတဲ့ရလေးတွေကြော်ရတာမျိုးလေးလည်းရှိတာပေါ့လေဒါပေမဲ့ customer ကိုနားလည်အောင်မစပြီးတောင်းလာတာပေါ့ဒါမျိုးလေးတွေပေါ့တော့တက်စမီလာတဲ့ခါကျတော့ဟိုတော့ရောက်ဆိုတော့တော့အကုန်လုံးဝိုင်းလို့ရတာပေါ့ဒါမျိုးလေးတော့ကြွာတာပေါ့အသေးစားနဲ့အလက်စားလုပ်ငန်းတွေကပြီးခဲ့တဲ့ကိုဗစ်ကာလမှာဆုံးရှုံးမှုများပြားခဲ့ပြီးတဲ့နောက်ယခုမှပြန်လည်လည်ပတ်လာနေတဲ့ကာလဖြစ်ပေမဲ့လည်းလက်တလောလျှက်စစ်မီပြတ်တက်မှုပုံမူကြာမြင့်လာတာကြောင့်အခက်အခဲတွေဖြစ်ပေါ်နေတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။ဒါ့အပြင်မိဆက်အသုံးပြုပြီးလောက်ကင်နေရတာကြောင့်လုပ်ငန်းလာရောက်အနှံ့သူတွေကိုစိတ်နှောင့်တိုးပြီးကောက်ခံရတာတွေလည်းရှိတယ်လို့မိတ်သူဆိုင်ပိုင်ရှင်တို့က CRI တင်ထနာကိုပြောပါတယ်။ဟောတန်းရောက်မှုကတော့အလုံးမဖြစ်တာပေါ့ဗျ။ဟောကံစားမလာတဲ့အချိန်မီးရပြန်နေအလောက်ကတော့လုံးမရဘူးပေါ့ဆားပေါ့ဒါဆိုတော့ဒီလိုမီးပြတ်တယ်ဆိုရင်ကိုကမီးတဲ့တောင်းရတာပေါ့နော်မီးတဲ့နဲ့ဆိုရင်တော့ဟိုဒီတမျိုးယူရတာပေါ့နော်အဲ့လိုမျိုးပေါ့အကောင်းလည်းရောလည်းရှိတာပေါ့ရောင်းလိုက်တဲ့တာကြီးအတွင်းရခင်ကလက်စစ်မီးကိုအလဲကျနဲ့တနည်းကို၃နာရီသာပြတ်တောက်ပေမဲ့လက်ရှိမှာတနည်းကို၄နာရီကြာပြတ်တောက်လာကြောင်းတချို့သောမြို့နယ်တွေမှာ၈နာရီအထိပြတ်တောက်မှုတွေလည်းရှိတယ်လို့သိရပါဗျ။ရေအားလက်စစ်ဆက်ရုံတွေကနေဓာတ်အားထောက်လုပ်မှုညှော့နေလာတာသဘာဝတငွေတော့လက်စစ်ဆက်ရုံတချို့ပြင်ဆင်ထိမ့်သိမ့်နေတာလာမယ့်နေရာဒီကာလဓာတ်အားထောက်လုပ်ဖြည့်ဖြူပေးနိုင်ဖို့အတွက်ရေလုံတမန်တွေကတူလုံဆဲရေကိုညတာထိမ့်ညိမောင်းနေနေရတာကြောင့်လက်စစ်ဓာတ်အားထောက်လုပ်နိုင်မှုမလုံလောက်ပဲဖြစ်နေတယ်လို့သိရပါဗျ။ဒါကြောင့်မြန်မာတိုင်းငံလုံးကအများပြည်သူတွေကိုအလဲကျဝန်အားလျှော့ချဓာတ်အဖျက်ဖြူပစ်နေရတယ်လို့ရန်ကုန်လက်စစ်တာအပေးရေးကော်ပိုရေးရှင်းကထုတ်ပြန်ကြေညာထားပါတယ်။